ြုပါမယ်နော်နောက်ပြီးတော့တနိုင်ငံလုံးမှာဒီအပြစ်နဲ့ပြည်သူတွေပေါ့နော်ဆေးဥစုရဲ့အဖြတ်ချင်းခံရအပြစ်နဲ့ကြာဆုံးပြည်သူက1930ဦးကျွန်တော်တို့ဒီတဟန်းခံတပ်မှာကြာဆုံးခဲ့တဲ့ရဲကောင်းတွေနဲ့တနိုင်ငံလုံးကကြာဆုံးခဲ့တဲ့ကျွန်တော်တို့ရဲ့ရဲဘော်ရဲဘက်ရဲကောင်းတွေကိုကျွန်တော်အလေးပြုပါမယ်နော်ဒီခွေးစတဲ့ကြောင့်ကြာဆုံးခဲ့တဲ့တားရတလိလေးများခက်ကောင်းလို့ခက်ပြောင်းရတဲ့လို့ဒီဘုံဘင်းကကိုတက်နိုင်ကြပါသေးအခုဖြစ်စဲကာလမှာစိတ်ကဲ့ရဲ့ဝိညာဉ်နဲ့လိုက်ပြီးအမေတို့နဲ့တကွာပိုက်ပွဲဆင်နွှဲကြပါအကျွန်ုပ်ကဖိတ်ခေါ်ပါသည်